ားလုံးမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးရတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့ဘူထော့ကျိုးတောင်ကုန်းဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုဖတ်ပြပြီးသွားမှာဖြစ်ပါတယ်ခင်ဗျာဘူထော့ကျိုးတောင်ကုန်းကျွန်ုပ်ဒီတစ်တော့ရရှိများနဲ့မိတ်ကျွမ်းတဝင်ဖြစ်ခဲ့တဲ့ဖြစ်အားလက်တော်ချိန်များတွင်၎င်းတို့နဲ့အတူအထက်မြင့်ညာရရှိဒေတာများသို့ချိန်ဖန်များစွာနယ်လှည့်လိုက်ပါသွားခဲ့ဘူးဒီဖြစ်၍၎င်းနယ်တဝက်ရှိဘူတဲများနဲ့မတဲကိုဘူတော်နေရာဟု၍ခက်ရှားရှားပင်ရှိခဲ့ပြီသည်အစိုးရဘူတဲများမှာအများအပြားရှိသည့်တိုင်တဲကိုမီဧည့်သည်မရှိသောအချိန်များတွင်အမဲလိုပင်လက်လက်လက်ရှိသည့်ဖြစ်၍တောသူတောင်သားတို့အယူဆအတိုင်းလူပုံသားမဟုတ်သည့်တတဝါမျိုးများအချောင်ဝင်၍နေထိုင်ကြသည်ဟု၎င်းတို့ကထင်မြင်သက်ကြလည်သည်တို့ဖြစ်၍မကောင်းဆိုးဝါးနှင့်ပတ်သက်သောတဲမျိုးတစ်ခုခုဖြင့်ဆွဆွဲချင်းမခံရတော့ဘူတဲမျိုးမှာခက်ရှားရှားပင်ရှိပင်ရာတုံးချောင်းထောက်၍ပြေးသောကြောင်တကောင်ရှိသည့်ဘူတဲတညတခါငလင်လှောက်တကဲ့သို့တိတ်ခနဲဖြစ်သွားလေရှိသောဘူတဲအစီခံကဆရာထံမကြာခဏလာ၍ခေါ်သလားဆရာဟုမေးသက်သောဘူတဲစသဖြင့်သူ့နေရာနဲ့တူအစမ်းလေးတစ်ခုစီရှိသက်ကြသည်သာဖြစ်လေသည်နောက်ဆုံးဘူတဲ၌ဘူပီဟုသောအတန်ဖြင့်တဲ့တဲ့ခေါ်ဒီကိုမကြာမကြာကြားသက်သည့်ဖြစ်၍အင်္ဂလိပ်ရာရှိအစီခံဖြစ်လင်မိမိအားအင်္ဂလိပ်ဘာသာဖြင့်လူကလေးဟုခေါ်နေသည့်ထင်မှတ်သည့်ဖြင့်အရာရှိထံလာရောက်မေးမြန်းခြင်းဖြစ်လေသည်ပေါ်ပြလက်တန်သောဘူတဲမှာအကောင်အထည်ဖြင့်မိတူးများမြင်ရသည်မရှိကြသော်လည်း၎င်းနှင့်ပတ်သက်သောအချင်းရများမှာအသေးနှလုံးတုံလောက်ဖွယ်ရာကောင်းလာသည်ဖြစ်၍၎င်းအချောင်းရများကိုထောက်လန်းစုံစမ်းပြီးနောက်ရေးသားပေါ်ပြရခြင်းဖြစ်လေသည်ဧရာဝတီမြစ်နှင့်ရွှေလီမြစ်တို့ပေါင်းစုံရာရမရွှေလီမြစ်ဟိုတိုင်းလိုက်တွား၍မိုင်40ခန့်ခရီးရောက်တော့ကမြစ်၏လဝဲဖက်၌တောင်ကုန်းလေးတကုန်းရှိရာတောင်ကုန်း၏တောင်ဘက်တွင်ရွာလေးတစ်ရွာရှိ၍၎င်း၏မြောက်ဘက်ပေ50ခန့်မြင့်သောကပယံတွင်ဘူတဲတစ်ခုရှိလေ၏၎င်းဘူတဲမှာတီဘောပရင်လက်ထက် BPTC ကုမ္ပဏီလက်အောက်တွင်အမှုထမ်းခဲ၍ငွေကြေးတော်တန်ချွေဝါသောဖာနန်ဒက်ကိုမျက်နှာဖြူတယောက်ဤနေရင်ဖြစ်၍မြောင်များစွာငွေကုန်ကြေးကြခံ၍ဆောက်လုပ်ထားခဲ့ခြင်းဖြစ်လေသည်ဖာနန်ဒက်ဤနေရင်နှင့်ရွာကလေးတို့မှာတောင်ကုန်းဖြစ်ချားလက်ရှိရာဖာနန်ဒက်မှာမျက်နှာဖြူတယောက်ဖြစ်တော်လဲမော်အသက်ဖြစ်စလက်အသက်အင်းအိုင်မန္တရအသက်စာတီလှုပ်ဝက်သောအသက်ပညာများ၌များစွာလိုက်စားလေရှိခဲ့သည်ဟုယုံကြည်ကြလေသည်ထိုသူသည်တရားတော်နီလန်းမတရားတော်နီလန်းများဖြင့်ကျွန်းတက်လုပ်ငန်းများတွင်စီဝါရှာဝေစုဆောင်ခဲ့သည့်ဖြစ်၍အသက်30နှင့်40အတွင်းရွယ်၌ပင်ကုမ္ပဏီအလုံးမှထွက်၍၎င်းနေရင်တွင်ထင်းသလိုနေထိုင်ခဲ့လေသည်ဖာနန်ဒက်မှာတက်သုံးညက်မိသည့်ဖြစ်ခြေတော်ကျိုးဖြင့်လမ်းလျှောက်တက်လျာရွာသူရွာသားများသည်၎င်း၏အမိကိုအခေါ်ခတ်သည့်နှင့်ဘူထော့ကျိုးဟုမှဲ့ခေါ်ထားသည့်ပြင်၎င်းနေထိုင်သောတောင်ကုန်းလေးကိုလည်းဘူထော့ကျိုးတောင်ကုန်းဟု၍ပင်ခေါ်တတ်ကြလေသည်ဘူထော့ကျိုးသည်မိမိနေရင်တွင်အလွန်ထူးဆန်းသောဧည့်သည်များကိုလက်ခံတက်လျာတခါတရံဇော်ကြီးနှင့်တူသောလူကို၎င်းကလားဖုံးကြီးနှင့်တူသောလူယသိနှင့်တူသောလူစသည်တို့ဖြင့်ဘူဘူမာများသည်လည်းရံဖန်ရံခါတဲကိုတက်ကြသည်ဖြင့်အကာလညချိန်များတွင်ထူးဆန်းသောအတန်များကို၎င်းသီးမုတ်ကကုန်ချင်းများကို၎င်းတခါတရံမိအိမ်များဖြင့်ထိန်လျက်တခါတရံမှောင်နှင့်မဲမဲရှိနေချင်းများကို၎င်းရွာသူရွာသားတို့တွေ့မြင်ကြလေ၏ထို့ကြောင့်ဘူထော့ကျိုးမှာမျက်နှာညှီကြီးနှင့်စူရတော်မျက်နှာထားရှိသည့်ပြင်၎င်းအားစိတ်စိတ်ကြည်သောလူများကိုလည်းလက်တွေ့အမြဲကင်ဆောင်ထားသောကြာဘူကြီးနှင့်ရိုက်တက်သည့်ဖြစ်၍ရွာသားများပေါ်၌လူဆိုးလူမိုက်တယောက်နေဖြင့်နာမည်ကြီးခဲ့လေ၏ထို့သူသည်အစီခံလည်းမထားရွာသားများနှင့်လည်းအတော်အတန်အဖက်မလုပ်ဘဲတကိုယ်တည်းနေတတ်သည့်ဖြစ်၍ရွာသားများသည်ညအခါများ၌မိသူများနှင့်အဖော်ပြု၍ဘာများလုပ်နေကြသည်ကိုမတွေးတောနိုင်အောင်ရှိကြလေ၏တို့ရတွင်ကောင်းသောလုပ်ကိုလုပ်နေခြင်းမဟုတ်ဟူ၍ကလူတိုင်းပင်ယုံကြည်ကြ၏တနေ့တစ်နိုင်လေကြီးမိုးကြီးပြင်းထန်စွာကြသည့်ဖြင့်ကောင်းကင်တစ်ခုလုံးလက်စစ်တွေတစ်ထိန်ထိန်ဝင်းလျက်မိုးရောလေပါတဲထန်စွာရွာသွန်းလျက်ရှိသည့်အတွင်ကြောက်မဲ့ဖွယ်တော်အတန်ကြီးထွက်ပေါ်လာပြီးနောက်ရွာသားများသည်မြင်းခွာတန်များကြားကြရသည့်ဖြင့်ထရန်ပေါက်များမှချောင်းကြည့်မိကြရာတွင်ဘူထော့ကျိုးသည်စီးနေကြဖြစ်သောမြင်းနှက်ကြီးကိုကစုံဆိုင်လဲရွာတွင်မှဖြတ်၍တောဘက်သို့ဝင်သွားသည်ကိုတွေ့မြင်လိုက်ကြရလေ၏
ဣတိကဘုထော့ကျူအားနောက်ဆုံးတွေ့မြင်ရခြင်းဖြစ်၍ထိုချိန်မှယခုတိုင်အောင်မိသည့်တရင်ကိုမျှမကြားကြရတော့ချီနနက်လင်းတော့ခါရွာသားများသည်တောင်ကုန်းတို့တက်ကြ၍ဘုထော့ကျူ၏အိမ်တွင်တို့အရေးဆုံးကဝင်ကြည့်ကြရတွင်အိမ်၏တောင်ဖက်နေရာမှာမိုးကြိုးထိမှန်၍ပြင်ထောင်ထရံများအနှဲငယ်ကျွမ်းသားသည့်အဖြစ်ကိုတွေ့မြင်ကြရလေ၏အိမ်တွင်၌ကဆင်းတုတော်အကျိုးပဲ့များဈေးတီတော်များတပိတ်ကွေးများအင်းအိုင်အဆနာများစသည့်မျက်နှာဖြူများနှင့်မပတ်သက်သောဝိထုပစ္စည်းများကိုတွေ့မြင်ကြလေ၏မြန်မာပြည်သို့အင်္ဂလိပ်သို့တိမ့်ပိုက်ပြီးသည့်နောက်အချို့သောရာရှိများသည်တည်ရှင်သောတဘောနှင့်နေအိမ်တွင်သို့ဝင်ရောက်မှွေနှောက်ကြရာအထက်ပါပစ္စည်းများအပြင်အိမ်တောင်း၌ရှိသောတွင်ကြီးတစ်ခုထဲ၌လူရိုးများကိုတွေ့ကြရာ၏တို့ရတွင်ဘူထော့ကျိုးအရိုးဖြစ်သည်သို့မဟုတ်မိသူမိဘတို့၏အယိုးများဖြစ်တည်ကုန်မူခံမှန်းတွေးထင်ရန်မဖြစ်နိုင်တော့ခြင်းဘူထော့ကျိုး၏နေအိမ်မှာနေထိုင်မိသူမရှိဘဲနှစ်ပေါင်းများစွာဟောင်းလောင်းနေခဲ့ပြီးနောက်အင်္ဂလိပ်အစိုးရသည်၎င်းနေ၌တစ်သောကျိုးပိုင်းဖွင့်လျက်ရာတွင်တစ်သောရာရှိများတဲခိုရန်အတွက်ဘူတဲတစ်ခုလိုသည်ဖြစ်၍၎င်းနေအိမ်ကြီးကိုပင်အနှဲငယ်ချွင်းချက်များပြင်ဆင်ပြီးနောက်တစ်သောဘူတဲဖြစ်နှင့်အသုံးချလျက်ရှိလေ၏အစိုးရဘူတဲများမှာထုံးစံတိုင်းစောက်ရှောက်ရန်အတွက်တရဝံတယောက်ရှိလျာတနေ့သောညနေခင်းချိန်၌ကူလီနှယောက်တို့သည်တစ်တာကြီးတစ်လုံးကိုဝလုံးဖြင့်ရှို့ထမ်းကြလျက်အဖိုးကြီးတယောက်နှင့်အတူတောင်ကုန်း၏လေကားထစ်များမှတက်လာကြလေ၏တရဝံသည်ဝင်းတကားကိုဖွင့်ပေး၍ရှေ့ဆောင်ဖြစ်သောအဖိုးကြီးအားမိသူ၏ပစ္စည်းဖြစ်ပါသည်ဟုမေးရတွင်အဖိုးကြီးကသူတို့လာကြပါလိမ့်မယ်ဟု၍သာပြောလေ၏ထိုခါတရဝံသည်ထက်လောင်းမင်းမြတ်ချင်းမပြုတော့ပင်အိမ်ပေါ်ထက်သို့တက်ခွင့်ပြုလိုက်လျာကူလီများနှင့်အဖိုးကြီးတို့သည်တစ်တာကြီးကိုဧကန်တွင်၌မှီလက်ထောင်ထားခဲ့ပြီးလင်ပြန်သွားကြလေ၏တရဝံသည်သူတို့လာကြပါလိမ့်မည်ဆိုသည့်ဖြင့်စောင့်မျှော်နေလျာမိသူများဘယ်သောအခါမှမလာတော့ချေတို့ဖြစ်ရကား၎င်းတစ်တာကြီးမှာဥစ္စာရှင်လည်းမရှိရွှေပြောင်းရံလဲမကြံစီကြပဲနှယံ၌မှီလက်တာလင်သိရှိလေတော့၏၎င်းတစ်တာမှာတာမန်တစ်တာမျိုးမဟုတ်ချေနွားတကောင်လုံး၏တရေဖြစ်ပြုတ်လုထား၍အမွေများကိုချစ်ပယ်ခြင်းမပြုဘဲအပြင်ဖက်၌ပေါ်ထားသည့်ဖြစ်၍အမွေစုပ်ဖွားခြင်းနှင့်ရှိလေတော့၏ဧည့်သည်များသည်၎င်းတစ်တာကြီးကိုတွေ့မြင်ကြတော့လေမိသူမိဝါ၏ပစ္စည်းဖြစ်သည်ဟုစုံစမ်း၍မရသည်ဖြစ်၎င်းအတိုင်းပင်လှပောင်းများစွာထောင်လျက်တည်ရှိလေတော့၏တညတနိုင်လေပြင်းမုန်တိုင်းကျလာ၍လျှက်တွေတလက်လက်နှင့်မိုးသည်ထန်စွာရွာစပြုတီတွင်ဥယောဘတိုက်သာတစ်တော့ရရှိလေတယောက်ဆိုက်ရောက်လာလေ၏ထိုလူမှာမိုးကြီးလေကြီးထဲတွင်မိသူများလာတော့မည်ဟုမျှော်လင့်ရန်မရှိသဖြင့်ဤဘုတဲကြီး၌ပြင်းရည်ညင်းငွေစွာတယောက်ထဲအေးရချေဦးတော့မည်ဟုအောက်မေ့လျက်ရှိစဉ်တောင်ကုန်းအောက်မှမိရောက်တလက်လက်နှင့်လူတံများကိုကြားရပြီးနောက်နေပိုင်ဝင်ထောက်နှင့်ရာဆွေဝင်လေးတို့သည်ဘူတဲသို့တက်လာကြလေ၎င်းရာရှိများမှာဥယောဘတိုက်တာကြီးဖြစ်လျာကတောစကန်တစ်ခု၌စုံမိကြရာတွင်ထုံးစံတိုင်းမိမိတို့၌ပါတမျှသောစားဖွယ်တောက်ဖွယ်များကိုစုပေါင်း၍ပျော်ရွှင်စွာတောက်စားပျော်ပါလည်းရှိကြလေ၏ညစာစားကြတဲ့အခါတွင်နေရန်၌ထောင်ထားသောတရေတက်တာကြီးကိုမြင်ကြသည်ဖြင့်တရဝံကိုခေါ်ယူမေးမြန်းကြရာတရဝံကမူလွန်ခဲ့သော6လခန့်လောက်ကအဖိုးကြီးတယောက်လာရောက်ထားသွားခြင်းမှတပါဘာမှပြောရန်စကားမရှိချေတစ်တာကြီးတွင်၌မိသည့်ဝတ္ထုပစ္စည်းထည့်ထားသည်ကိုလည်းတိလို့ကြသည်ဖြင့်အရာရှိ3ယောက်တို့သည်အပေါက်များရှိလေသလောဟုလှဲ့ပတ်ကြည့်ရှုကြရာမိသည့်အပေါက်ကိုမျှမတွေ့ရသည်ဖြင့်စိတ်ထဲ၌မကြည်မနှက်ဖြစ်နေကြလေ၏ညစာစားပြီးတော့ကအရာရှိ3ယောက်တို့သည်ပကံခွက်ယောက်များကိုအစီခံများသိမ်းဆဲပြီးသည့်နှင့်တပြိုင်နက်တရေတစ်တာကြီးကိုဖြန့်ချည်ရန်တိုင်ပင်ကြလေ၏အစီခံများသည်နှောက်ဖေးဖက်စီမှစောင့်နေကြစဉ်အရာရှိများသည်တစ်တာကြီးကိုဖြန့်ထိုင်မဖြန့်ထိုင်ငင်းခုန်ကြရမှာတစ်တော့ရာရှိသူဦးသေးသာလင်ကန့်ကွက်သည့်ဖြစ်သောကြောင့်ဖြန့်တိုင်တော်ဖက်မှအနိုင်ရသွားလေ၏၎င်းနောက်တစ်တာကြီးကိုရွှေ့တော်တန်ခောက်ကြည့်တော်တန်မောက်လန်တော့တဲ့စာတီတို့ကိုအစီခံများကြားကြရပြီးနောက်တကားတစ်ခုကိုရုတ်တရက်ပြင်းထန်စွာတွန်းဖွင့်လိုက်ခြင်းကဲ့သို့ကြောင်ကနေမိသောတန်ကြီးကိုကြားလိုက်ရပြီးနောက်စိတ်ငြိမ်သွားလေ၏တခဏမျှကြာသောအစီခံတယောက်သည်ခြေ
ချေပြားထောက်သွား၍အခန်းတွင်းတို့ခြောက်ကြည့်လိုက်ရာနောက်တခဏတွင်အောင်မလေးပြားတို့စူကအစီခံများထံသို့ပြန်ပြေးလာလေ၏ထိုအခါအစီခံအားလုံးစုယုံ၍အခန်းတွင်းတို့ဝင်သွားကြရာတွင်တစ်တောရာရှိမှစပွဲနီးရှိကလထိုင်ပေါ်တွင်မှီလက်၎င်းနေပိုင်းဝင်ထောက်မှကျမ်းပေါ်တို့ထိုးကြ၍တက်တာကြီးနှင့်စပွဲကြားရှိနေရန်တွင်ကက်လက်တော်၎င်းရာဇဝဝင်ထောက်ကလေးမှာတရေတ္တာကြီးတဲ့တွင်ဥကောင်းငိုက်လျက်စင်းစင်းတည်လျက်ရှိကြသည်ကိုတွေ့ကြရလေ၏။တေဆုံးသူများ၏မျက်နှာထားများမှာနောက်ဘိတ်ဆုံးဇီဝင်ချုပ်ဆဲအချိန်၌ဖြစ်ပေါ်ခဲ့သောမျက်နှာထားတိုင်းပြောင်းလဲခြင်းမရှိသေးသည့်ဖြစ်၍တယောက်တစ်မျိုးစီရှိနေကြလေ၏။ကလထိုင်ပေါ်ရှိတစ်တော်ရာရှိကြီးမျက်နှာမှာတဆုံတစ်ခုကိုအလွန်စိတ်အားထက်သန်စွာမျှော်လင့်နေတကဲ့သို့၎င်းနေရန်အနီးမှနေပိုင်ဝင်ထောက်မှာတစုံတရာကိုမြင်ရသဖြင့်အပြင်းအထန်တိတ်ထိတ်လန့်တုန်လှုပ်သောမျက်နှာမျိုးဖြစ်၎င်းရှိနေကြလျာတစ်တာထဲ၌ဥကောင်းဆိုင်လက်ရှိသောရာဆွေဝင်ကလေးမှာဆွဲယူကြည့်သောအခါ၌လူပြည်တွင်ပေသောအခါမှမတွေ့မကြုံဖူးရသည့်မျက်နှာထားမျိုးဖြစ်နေသည်ကိုမြင်ကြရလျင်တစ်တာတွင်း၌ကတမိုက်ခမ်းရှိအင်္ဂါပြည့်စုံပါသောရှောမွေချောက်လေးတစ်ခုကိုတွေ့မြင်ကြရလျင်အရာရှိသုံးယောက်တေဆုံးရခြင်းကြောင့်နှင့်ပတ်သက်၍နှစ်နီးနှလန်းတွေးတော်ကြ၏မာမာတန်တန်အရွယ်ကြီးဖြစ်သောမျက်နှာဖြူသုံးယောက်လုံးသည်လူချောက်ကလေးကိုမြင်ကာမျှနှင့်ကြောက်လန့်၍ပွဲချင်းပြီးတေသွားသည်မှာမှတ်ဖြစ်တန်ရာချီမိတို့ပင်ဖြစ်စီတယောက်သောလူမှာထိုအရာကိုမြင်ပင်မြင်ရသေးဟန်မသူချီယူဆရန်တစ်ချက်မှာအစီခံများသည်မိမိတို့ဆရာများကိုအစိတ်ကြွေးသက်ပြီးနောက်မဟုတ်တယုတ်လောက်ချံပြောဆိုကြခြင်းလည်းဖြစ်နိုင်၏ယင်းတို့ဖြစ်ခဲ့လင်ရာဇဝတ်ဝင်ကလေးမှာအဘဲကြောင့်တက်တာတွင်တို့ဥကောင်းထိုးစင်ကြာရောက်နေရလေသည်နောက်ဆုံး၌၎င်းယူဆမှာရုံးတို့ရောက်တော့ခါ၌မဟုတ်နိုင်ကြောင်းကိုအသေးအချာသိရှိကြရလေ၏ဒုတိယသွေးတော်နီမှာကလေးကိုတက်တာထဲ၌ထည့်၍ပိတ်ပြီးနောက်တော့ပေါက်မှအစိတ်တန်းငွေတွင်းပြီးလင်ဂျိတ်ဖြင့်ပိတ်ထားလိုက်ခြင်းဖြစ်နိုင်ပြီ၏တို့ဖြစ်၍ရာဇဝတ်ဝင်ကလေးသည်တစ်တာကိုစိတ်အားထက်သန်စွာဖြင့်ဖွင့်လိုက်ရာတွင်တစ်တာထဲမှဓာတ်ငွေများထွက်လာ၍လူသုံးယောက်တို့ကိုတည်စေခြင်းဖြစ်လေသလားဟုတွေးတော်ကြလေ၏။ယင်းတို့ဆိုပြန်လင်လင်အတော်ကွာလန်းသောတစ်တော်ရာရှိကိုမျက်နှာထားမျှမပြုတ်ပြင်နိုင်မီရုတ်ရက်ချက်ချင်းဝိညာဉ်လွင့်စင်စေလောက်အောင်ပြင်းထန်သောစိတ်မျိုးဖြစ်ရပေလိမ့်မည်။အစိတ်အကြောင်းနှင့်ပတ်သက်၍ကြွန့်ကျင်နားလေသောဆရာဝန်များအားစုံစမ်းကြည့်ရာထိုများလောက်ပြင်းထန်သောအစိတ်မျိုးမှာလူပြည်နိုင်မပေါ်ဘူးသည်ဟုထွက်ဆိုကြ၏ယင်းတို့ဖြစ်လျင်၎င်းတို့ဘုတဲ၌ဒုတိယတရေတ္တသလုံးကျန်ရှိနေသေးပါကဖွင့်ကြည့်ဝင့်ပါမည်လောဟုဆရာဝန်အားမေးကြည့်ရာဟာဒီလိုတော့မလုံးဝင့်ဘူးလေဟုပြန်ပြောလေသည်ဘုထော့ကျောတောင်ကုန်းရှိဘုတဲနှင့်ပတ်သက်သည့်ထူဆန်းသောအကြောင်းအရာတစ်ခုမှာ၎င်းဘုတဲ၌ခိုအောင်ဆွဲကပ်လျက်ရှိသောမကောင်းဆိုးဝါးသည်မိတွေ့ခါတွင်မြအကောင်အထင်အားဖြင့်ထင်ရှားစွာမြင်ရသည်မရှိပေတဲခိုတော်ဧည့်သည်များ၏စိတ်၌အလွန်အမင်းရွှင်မြူးခြင်းတော်၎င်းထိုင်မှန်းညီးငွေခြင်းတော်၎င်းတက်ချင်ဖြတ်ချင်သည့်ရက်ဆက်ကြမ်းကြုတ်သောစိတ်မျိုးတော်၎င်းတိုးဝင်ကဲ့ရောက်ခြင်းအားဖြစ်တာလင်ထင်ရှားလေတော်၏တနေ့တစ်နေ့ PW ဘတ်ဆိုင်ရာလမ်းဝင်ထောက်လေးတယောက်သည်အင်္ဂလန်ပြည်မှမကြာမီတွင်လက်ထက်ခေါ်ယူလာခဲ့သည့်ဇနီးတယ်နှင့်တူ၎င်းဘုတဲ့တွင်တညတနိုင်တဲခုနေထိုင်ကြလေ၏ဝင်းထောက်ကလေးမှာအလင်းရောင်နှင့်မအိတ်တတ်ပေဝင်းထောက်ကတော်ကမူမိထုံးမအိတ်တတ်သည်ဖြစ်သောကြောင့်လင်မယားနှောက်တို့သည်၎င်းဘုတဲ့တွင်တယောက်တစ်ခန်းစီအိတ်ကြလေ၏တကောင်ကြော်လောက်သောဝင်းထောက်ကတော်သည်ခေမုန်း၏အခမ်းမှရှိုက်ကြီးတငင်ပင်ပန်းသောအတန်မျိုးကိုကြားသည့်ဖြစ်မှန်အင်ကိုကန်၍လင်ယောက်ကြားဤခန်းသို့ကူးသွားလျာဝင်းထောက်ကလေးမစ္စတာဘာဒင်မှာပဇက်ကိုဟားလျက်ပင်ပန်းကြီးစွာအသက်ရှူလျက်ရှိနေသည်ကိုတွေ့ရ၍ဇနီးဖြစ်သူကလှုပ်နှိုးလိုက်လေ၏၎င်းနောက်မစ္စစ်ဘာဒင်ကမိတို့ဖြစ်လေသည်ဟုမိရာမစ္စတာဘာဒင်သည်အိမ်ယာမှထထိုင်၍ချွေးများသည်နှစ်ဖူးမှယူစည်းလက်ကြလေ၏တိတ်ဆိုးတဲ့အိမ်မက်ကွာတယောက်ယောက်ကငါလေပင်ကိုနှစ်သက်တော့မလို့လို့ထင်ရတာပဲထို့ကဇနီးလောက်သူကအစာမကြေလို့ဘလူးစည်းတာထင်မှရဲ့ရှင်တက်လုံးဘယ်တော့မှဒီလိုမဖြစ်ဘူးပေါ့ကွာတိတ်ဆန်းတာပဲခံရပုံကဘယ်လိုလဲဆိုတော့ရေထဲမှာကြာကြီးငုတ်ပြီးပေါ်တက်လာတဲ့ခါမှာလူမိုက်တယောက်ယောက်ကခေါင်းကစီးပြီးဖိနှိပ်ထားလိုက်တယ်လို့ပဲတိတ်အခမ်းအနားခတ်တယ်ကွယ်ဖျားသွေးများရှိလို့လားရှင်
三级八肉瓜没洗吧无。每次八点的三代几月飘对没洗的过对呀比闹。八位皮皮里给啥没洗吧无一打一把等下龙的那个台面上把没。一些皮皮的八代月吐叉肉这样的苦马嘎。每次八点的林耀家那段探月少年人路阿迪户对米的阵内。Mr. Barton 一世体内咪咪咪呀嘎咪咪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 咪都是的哎呀妈烂家努拉比林啊看太准慢一点哭呢等下楼少年里。都是一些太奶欧家母的家母都家月妹妹阿妈努斯林妹妹妈阿龙太郎陪阿高的苏阿罗皮皮的哭呢一个谋查中队亚米户用机密里。那高边慢一个冲来都看奶阿妈猫的妹妹你妈叫就叫家妈都弟弟大大姐有点陪杀手垮抓的户天命来呀叫呢都是阿表里。头盖都天命呀亲妈都是一太郎母眼看叫撇的户收配呀洗走嘞。那么几大都不得撇到叫真的路得被告有难困洗里的。阿查撇撇的库妈啊都没事没事是不离掉的阿拉困看音乐阿妹波拉都多几撇的了阿妹来养出了开牙卷来港部的内得苦利益。娘子傻逼月无人到内城啊随便来的那个四千天到了时间多买日四天内阿土的撇几年选别拉比林阿妹来牙肉楼的阿伦表现会高招得到我的港股等那内别的牙钱给度表现会高招楼的楼高内时间傻的撇四天内天命拉比林那片大洋么山内，一库七千两年，得来亚马金的南面湖多，西的波塔的波波拉克里。多马斯的，那高一西个丘能言，马达南的偏远，得那个水有比邻，不得不马先到了亚。那高一两面的，别看青阿吉拉多西片，色色东来西内里。头伢个拉洋格里，乌都瓦达达来西亚，文章是穷格里尼卷。亏得高的那康国面内干裂托马一马安南看啊楼下内地过对亚的片那龙鱼的那片钱啊毛那帕斯龙骨飘下来里。马高斯瓦内不得多本位图面亚马那那摩林诺卡姆奈托亚的得送的库片内地过对亚的多嘞多马斯姆嘎那内那那段的那几三的库楼提满他到亏本地里过对亚里。多马斯马拉港部队照顾马家亚普地批阅托钱卡卡飘对为拉比便秘便亚便秘巴的户没水面阿飘飘里。多马斯亏过别的比闹哎呀的文月超模耍兵哎飘进入腰里。说的个代言是的吗阿给月托钱卡卡拉港亏的阿现在包包没拉开了。多马斯的每天一片都要昂表月每度过别的米钱米户没表难解。阿查亚西的吴妈拉港部的团德库亚妈亚前团奥杜森拉比林每米一面过别的开部亚多马斯的来偷盖都变表露米钱米老户没收片难解。阿查罗亚西的妈来德卡加妈少年月每米他妈高比的快就拉开都阿西看啊斗鸡的朝内阿朝美在那铺多阿皮皮的苦脸是得里皮呀。多马斯马林亏过么对开林这种的苦不露迷糊问看迷么后期。等下这内亚瑞文的杜米迪来港部的内得口月得港前段免得是一个三年月段的笑么家为么拿他这毛也有的名片苏娘说欧黑多铺的阿皮皮来是得意。来港部的内妹妹哥哥妹妹带月带上葡萄露尿来洗的衣。豆芽卷掉多土麻沙内不得到他那卷阿母贪图偏月来港他那内哥哥哥得到多土麻阿龙包麻里户那么别你到他那偏多脚来港不得过是随言阿脚没龙老鸡。独立阿鲁麻里西沙母内不得月生涯比林
လူပြည်နိုင်မနေတော့ဟုဆုံးဖြတ်ပြီးလင်းနောက်မှဘူတဲတို့လာရောက်ကမိမိကိုယ်ကိုပြစ်တတ်လိုက်ခြင်းဖြစ်သည့်ဖြစ်၎င်းဘူတဲကြောင့်ဟုစွတ်စွဲရမသင့်ချေတို့ရတွင်ထိုသူသည်မိမိကိုယ်ကိုမဆုံးစီရင်မီထုံးစံအတိုင်းအမာစာများရေးသားလက်ရှိစဉ်ရာဆွေဝင်ကြီးသည်မိုးလင်းသည့်တိုင်အောင်ခရီးသွားမိကြံစီပါလျက်မိမိမြင်းခွာလိတ်သွားသည့်အတွက်ကြောင့်ညအချိန်မတော်တွင်၎င်းဘူတဲတို့ဆက်ရောက်လာလေ၏ထိုအချိန်၌ရာဆွေဝင်မရောက်လာခဲ့လင်ထိုသူသည်မိမိကိုယ်ကိုအဆုံးစီရင်ဖို့တေချာသည်ဟုရာဆွေဝင်ကိုယ်တိုင်ကယူဆလေသည်အထက်ပါဖြစ်ပျက်များကိုပြန်လှန်၍စစ်ဆေးခြင်းသည်မစ္စတာမာတင်သည်ခင်ပွန်းဖြစ်သူအားဆိုးရွားသောဖြစ်ပျက်မှကယ်ဆယ်လိုက်၏ဒေါ်စင်ကိစ္စ၌မူရာဆွေဝင်၏မြင်းခွာလှိမ့်မှုကြောင့်အသက်မှချမ်းသာရာရခဲ့ဟင်သူ၏ထိုအချင်းရာအလုံးကိုပေါင်းဆက်လိုက်သည်ရှိသော၎င်းဘူတဲ၌အစိုးနှင့်အကောင်းဒီအတိုက်ခံဖြစ်နေဟန်သူ၍အစိုး၏လက်တွင်သို့ကြားမိလူများကိုအကောင်းဒီလက်မှတ်တင်ကလေးများကယ်ဆယ်လိုက်ရခြင်းဖြစ်ဟန်သူဒီဟုစဉ်းစားဖွယ်ရာဖြစ်နေလေ၏တို့ဖြစ်၍ဘူထော့ကျိုးတောင်ကုန်းရှိဘူတဲနှင့်ပတ်သက်၍အစိုးနှင့်အကောင်းတို့နောက်ဆုံးအကြိမ်ရှင်ပြန်၍ရင်ဆိုင်တိုက်ခိုက်သည်ဟုခေါ်ဆိုလောက်သည့်အင်္ဂလိပ်ဖုန်ကြီးရဲဘရင့်စမစ်အကြောင်းကိုဖော်ပြရပြီဟန်ရဲဘရင်စမစ်မှာခရိယံဖုန်ကြီးတို့ထုံးစံတိုင်းအိမ်ထောင်ပြုတ်သူတူဖြစ်၍မိမိမယားနှင့်ငားနှင့်သမီး၍လူစီတို့နှင့်တူရွှေလီထပ်ပိုင်းသို့ဆန်တက်လာခဲ့လေသည်မစ္စတာစမစ်သည်မိုးမိတ်စောပွားနှင့်တည်ကျွမ်းသည့်ဖြစ်၍၎င်းမျိုးတို့တားဖ၃ယောက်တို့သည်လောင်းလေတစ်စင်းဖြင့်ဆန်တက်လာကြရာလန်ခီးကြီးတွင်လေပြင်းမုန်တိုင်းကြသည့်ဖြစ်ဘူထော့ကျိုးတောင်ကုန်းစိတ်ကန်၌လှေစိတ်ပြီးလင်ဘူတဲသို့တက်လာကြလေ၏လေထိုးတာနှစ်ယောက်တို့မှမူလှေ၌ပင်ဆောင်ရွက်အေးအေးခဲ့ကြလေသည်၎င်းတို့လင်များမှာကတာမြို့၌နှစ်ပေါင်းအတန်ကြာနေထိုင်ခဲ့ကြသည်ဖြစ်၍မစ္စစ်စမစ်သည်၎င်းဘူတဲ၏မကောင်းသတင်းများကိုကြားရဖူးသည့်ဖြစ်သောကြောင့်ထိုနေရာတွင်တညအိမ်ရန်အလင်းပင်တဘောမတူချေတို့ရာတွင်၆နိုင်ခန့်ရှိပြီဖြစ်သော၎င်းချိန်တွင်လေဟုန်သည်တဖြည်းဖြည်းရုတ်ရော့မသွားသည့်ပြင်တခဏတည်းတခဏတိုး၍ပြင်းထန်စွာတိုက်ခတ်လျက်ရှိသည့်ဖြစ်၍အနီးအပါရှိတိပ်ပင်ကြီးများပင်လင်းဝုံဝုံတိုင်တိုင်ဘုံဘုံပိုင်းပိုင်းဖြင့်တလဲတဲ့လဲပြိုလျက်ရှိရာက၎င်းဘူတဲမှထွက်ခွာရန်စိတ်ကူးမထည့်ဝင်ပေရှိကြလေ၏တားဖ၃ယောက်တို့သည်ဘူတဲဘော်တို့တက်လာကြ၍မစ္စတာစမစ်သည်တားမီနှစ်ယောက်ကိုလေမုန်တိုင်းနှင့်အဝေးဆုံးသောအခန်းတွင်တွင်းထားခဲ့ပြီးနောက်လေ၏အဟုန်ကိုအများဆုံးခံရသည့်တောင်ဘက်ထရံမှတကားများကိုမင်းတုံးဖြင့်စိတ်မချရာပဲစပွဲကလထိုင်များဖြင့်ပိတ်ဆို့ကာ၍ထားခဲ့လေ၏ရင်းသို့ရှိစဉ်အခြားအခန်းမှာတမီးကလေးလူစီ၏အလန့်တကြားအော်လိုက်သောအတန်ကိုကြားလိုက်ရသည်မှာမစ္စတာစမစ်သည်အခန်းတွင်သို့ပြာကြီးပြာရာပြေးဝင်လာလေရာလူစီမှာလက်ကားရခြေကားရနှင့်ထက်ခါထက်ခါတန်ကုန်ဟစ်လျက်မစ္စစ်စမစ်မှာမူကားချမ်းပြေပေါ်၌ထိုင်ကငိုယိုလက်ရှိသည်ကိုတွေ့ရလေသည်ထိုကမစ္စတာစမစ်သည်ဘာပြုလို့လဲလူစီဟုမေးတော့ခါတွင်ကြောက်တဲ့တည်းဒီကျွန်မသိကြောက်တယ်ဟုပြန်ပြောလေ၏မစ္စစ်စမစ်ကမူအလွန်စိတ်ပြက်အာရော့တော်မျက်နှာထားနှင့်ဒီကနေ့ညကျွန်မတို့နောက်ဆုံးပဲထင်တယ်ဟုပြောလေ၏မစ္စတာစမစ်သည်မယားနဲ့သမီးတို့ကိုမိခဲ့တို့စကားပြောရမည်နည်းဟုစိတ်ကူးလက်ရှိစဉ်၎င်းကိုယ်တိုင်မှာလေတာမီနှောက်၏ဤသူဖန်ဆာခြင်းခံရသည့်လက္ခဏာနှင့်အကြီးအကျယ်စိတ်ဤညှိုးငယ်ခြင်းဖြစ်လာပြီးလင်နှက်လှစွာသောကြောက်ကြီးထဲသို့ထိုးကျသွားသည့်ဖြင့်ကေဆယ်မိတူပြူထွက်ရန်မျှော်လင့်ဖို့မရှိသည့်လားကဲ့သို့ဖြစ်သွားလေတော့၏။သာသနာဘတ်တွင်နှစ်ပေါင်းများစွာအလုလုခဲ့ဘူးသောပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သာလင်ဇနီးဖြစ်သူကဲ့သို့ခြုံခြုံချ၍မငိုနိုင်အောင်စိတ်ကိုတင်း၍ထားနိုင်ခြင်းဖြစ်လေတော့သည်။ထိုကမစ္စစ်မစ်သည်ကျမ်းပေါ်တွင်ဒူးထောက်လျက်ထာဝရဘုရားသခင်ကိုအာယုံပြု၍မိမိတို့အိမ်သားတစုအားဤကျောင်းမက်ဖွယ်ရာကောင်းသောစိတ်ညှိုးငယ်ခြင်းမှလှုပ်ကင်းအောင်ကူညီဆောက်ရှောက်တော်မူပါဟုအကြောင်းပြု၍ဆုတောင်းလေတော်၏ထိုတော်တွင်၌လေပြင်းမုန်တိုင်းသည်တခဏတည်းတခဏပြင်းထန်လာလျာခုနှစ်နာရီထိုးသောချိန်တွင်ဇပွဲတို့အစီကံသည်ညစာစားရန်အသင့်ရှိပြီဖြစ်ကြောင်းနှင့်ပြောသည့်ဖြစ်အစာစားလိုက်ရလင်စိတ်သက်သာရာရလိမ့်မည်အထင်နှင့်စားပွဲပြင်ရန်အမိန့်ပေးလေ၏စားစရာများမှာမိဖို့ဆောင်တွင်လေမုန်တိုင်းအဟုန်ကြောင့်ကြက်ခိုးများမြူးမုန်များကြထားသည့်ဖြစ်စားချက်စပွဲမကောင်းလှတော့လေအစီခံကမလွဲမရှောင်သာသည့်ဖြစ်ဤသို့ဖြစ်ရခြင်းအကြောင်းနှင့်တောင်းပန်ပြောဆိုသည့်ဖြစ်စိတ်ကျေနပ်ကြရလေ၏
ဥယောပတိုက်သားတို့၏ထုံးစံတိုင်းစားစရာများကိုမိဖို့ဆောင်မှဘိုသည်တို့တပွဲပြီးတပွဲယူဆောင်လာခဲ့ရာစားစရာတပွဲမှာဘိုတဲနှင့်မိဖို့ဆောင်အကူတွင်မုံတိုင်းလာတိုးဝဲတစ်ဖြစ်ပကံရောလင်မန်းပါလွင့်စင်ပါသွား၍သုံးပွဲနှင့်နှစ်ပွဲမြသာရောက်လေတော့၏မစ္စစ်စမစ်မှာအလင်းမစားနိုင်ပင်မှိုင်ကြီးလည်းရှိရာလူစီမှာဘူတင်းကလေးအနေငယ်များကိုချောမော့ကျွေးတစ်ဖြစ်စားရှာ၏မစ္စတာစမစ်မှာထိုညဖို့၌စစ်ပွဲကြီးတိုက်ရမည်ကဲ့သို့အောက်မေ့ထားတစ်ဖြစ်စားခြင်းစိတ်မရှိတော့လင်အားရှိအောင်ဆို၍စူးစားပြီးစားလေ၏ညစာစားပြီးလက်တော့မစ္စတာစမစ်သည်ရုတ်ရက်စိတ်ကူးရလာသည့်ဖြစ်၍လူစီကိုပွေ့ချီလက်မယားကိုလက်သွဲပြီးလင်ရွာဖက်တို့ဆင်းလာခဲ့လေ၏လန်ခရီ၌လိမ်မုံတိုင်းသည်တောသရိတ်ဆန်ရိုင်းများကဲ့သို့စမစ်တို့လင်များကိုအတင်းတိုးဝေတိုက်ခိုက်လျာလက်စစ်တို့ဒီလေမိုးကောင်းကင်တစ်ခုလုံးတွင်အစင်းကြီးအချောင်းကြီးများထင်လျက်တဝင်းဝင်းတလက်လက်အဆက်မပြတ်ထိန်လင်းလျက်ရှိ၏ခွန်အားပလနှင့်ပြေဆုံးသောမစ္စတာစမစ်သည်အတင်းတိုးဝေလာခဲ၍ရွာတကြီးထံတွင်တမီးနှင့်မယားတို့ကိုအထားခဲ့ပြီးနောက်ယောက်ျားပိသားသည့်တဘောရှိသူတယောက်ဖြစ်သည့်အတိုင်းဘိုတဲဖက်သို့တဖန်ရဲဆွန့်၍ပြန်ခဲ့လျည်ထိုအချိန်၌က9နိုင်ခန့်ရှိပြီဖြစ်ရာလေမုံတိုင်းအဟုန်ဒီတာ၍ပင်ပြင်းထန်လာခဲ့သည့်ဖြစ်၍အနည်းတစ်ဝက်ရှိတောထဲမှတိပင်ကြီးများကျိုးပဲ့လွင့်စင်သောတံများနှင့်လဲကျတော်တံများသည်တကြွကြွတကြွန်ကြွန်တပုံပုံတပိုင်းပိုင်းရှိနေလေ၏တောင်ချေရင်တို့ရောက်သောအခါလေမုံတိုင်းသည်စမစ်ကိုကိုလုံးနှင့်တိုက်၍တိုက်လဲတကဲ့သို့ပြုတ်လုရာတွင်စမစ်မှာကြောက်လေကားထင်များပေါ်တွင်လဲ၍ရိုက်လိုက်ပြီးတကဲ့သို့ဘိုင်းကနေလဲကျသွားလေ၏အတော်တန်လူတစ်ယောက်ဖြစ်ခဲ့လင်ထိုနေရာမှထနိုင်မည်မဟုတ်ပေရာခွန်အားတောင့်တင်သောစမစ်မှာမူးလဲရာမှလူလိမ့်ကလေကားထစ်များကိုလေးဘက်သွားလဲတက်သွားလေ၏ထိုအခါ၌မူစမစ်၏စိတ်ထဲ၌ရခင်ကကဲ့သို့အလွန်အမင်းနှိုးငယ်ခြင်းမရှိတော့ပေအလိုအလျောက်အပြင်းအထန်စိတ်အားတက်ကြွလာခဲ့ပြီလင်ထိုနေ့ညကအကောင်းနဲ့ဆိုတို့သည်အသေးအချေအပြတ်အသက်အနိုင်ကျေးကြတော့မည်ဖြစ်၍မိမိသည်၎င်းစစ်ပွဲကိုရှုစားရအံ့တကားဟုများစွာအတင်းမျှော်လင့်လက်ရှိ၏။ကြောက်လေကားမှလေးဘက်တွား၍တက်လာစဉ်ကြောက်တုံးကြီးသုံးသည်ကြောက်လေကားထင်များတစ်လျှောက်ခုံပေါက်ကဒလိန်ကောက်ကွေးလိမ့်၍ဆင်းလာလျာစိတ်အားတက်ကြွလက်ရှိသောစမစ်သည်ထိုအချင်းရကိုရေမောကတက်တော်လိမ့်၏။လေကားထိတ်တို့ရောက်တော့ကစမစ်သည်ဆန့်ဆန့်ရက်ရံကြိုးစားတော်လဲမုံတိုင်းသည်ကိုလုံးရိုက်သလိုတိုက်လဲလိုက်ပြန်သည့်ဖြစ်၍လေးဘက်သွားလက်သာလင်လာခဲရပြန်လေ၏ထိုခဏ၌အထူးသဖြင့်ရှေလားထိန်လင်းသောလက်စီလင်းတန်းကြီးသည်ပတ်ဝန်းကျင်တစ်ဝိုက်လုံးကိုမုံတက်ချိန်တည်းမြထိန်ထိန်လင်းစီလဲရှိစဉ်မုံတိုင်းသည်အစီခံသေးကိုအတွင်းမှဝင်၍ပင်တိုက်လိုက်သည့်ဖြစ်၍အမိုးတစ်ခုလုံးအုံပွင့်၍လွင့်စင်ပါသွားလေ၏ရမကြီးတစ်ချောင်းသည်စမစ်စီသို့တဲ့တဲ့ကြီးထိုးဆင်းလာလျာဖြက်လက်သူဖြစ်၍ရုတ်တရက်နဘေးသို့တွန်းလိုက်သောကြောင့်စမေးနဘေးမှတည်တည်ကလေးများလွတ်သွားလေ၏နောက်ဆုံး၌စမစ်သည်အိမ်ပေါ်တို့ရောက်၍မုံတိုင်းတိုးဝေသောတကားကိုထက်လောင်းစစ်စစ်ကြည့်ရှုပြီးနောက်အခန်း၏အလယ်တည့်တည့်တွင်ကလထိုင်တစ်လုံးနှင့်ထိုင်နေလေ၏ထိုခါ၌ကစမစ်မှာတက်သည့်ကောင်းတို့တယောက်ဖြစ်၍ဤညဖို့မူအသေးအချေတိုက်ရမည်စစ်ပွဲနှင့်ကြုံရတော့မည်မှာစိတ်ချပြီးဖြစ်သည်ဖြစ်များစွာပင်မတုံ့လှုပ်ပင်အေးဆေးစွာပင်ရှိနေလေတော့၏ယင်းတို့ထိုင်နေစဉ်စမင်းအဖို့မှာအစာအုပ်ဖြစ်သောနာယီသည်အဆိုးရွားဆုံးဖြစ်နေတော်၏အလွန်ကြောက်မဖွယ်ကောင်းသောစိတ်ကူးများသည်စမင်း၏ဥကောင်းထဲသို့အလိုလျောက်တိုးဝင်လာကြရာစမင်း၏တကိုယ်လုံးကိုအလွန်နူးညံ့၍အလွန်လေးလံသောအရာဝတ္ထုကြီးတစ်ခုဖြင့်တဖြည်းဖြည်းဖိနှိပ်လိုက်ပြီးတကယ်သို့စမင်း၏စိတ်ထဲတခဏတည်းတခဏပြား၍ပြား၍ဝင်သွားလေ၏နောက်ဆုံး၌စမင်းမှာထိုင်ရန်မှထား၍ပြေးချင်စိတ်သည်ကောင်းထဲသို့အခြားသူတို့ကထဲ့ပေးလိုက်တဲ့ကဲ့သို့အတင်းတိုးဝင်ပြန်လေရာထိုကဲ့သို့ထွက်မပြေးမိခြင်းကကလထိုင်ကိုအတင်းတွေ့ဖက်ထားရလေ၏အကယ်၍ထိုနေရာမှပြောင်းရွှေ့မိခဲ့လင်မိသူတား၍မျှမရတော့ဘဲ၎င်းအိမ်မသားမကထိုနေရာတဝိုက်တွင်မိသည့်နေရာနိုင်မျှရက်တရာမရပင်မြေကြီးအဆုံးတို့ရောက်အောင်ပြေးလိုက်လိမ့်မည်ဟုစမစ်တွေးထင်မိ၏အပြင်၌မုံတိုင်းတန်နှင့်မိုးချင်းတန်တို့သည်သူထက်ကအမိပြိုင်လက်ရှိကြလေရာတောင်ကုန်း၌ရှိသောကြောက်တုံးကြောက်ခင်များသည်အနှိမ်ဖက်သို့တလဟောလှိမ့်စင်လက်ရှိကြလေ၏အိမ်တွင်း၌ကထုတ်များတိုင်များရက်မများသည်မုံတိုင်းတိုးဝေးမှုကြောင့်ကြိုးကြိုးကြီးကြီး
ကြိုးကြိုးကြကြညှိလက်ရှိကြရာတခါတခါစမေးရီစိတ်ထဲတွင်ရုတ်တရက်ရှောင်းတခင်ဆန်းဆန်းကြကြတစုံတစ်ခုဖြစ်လိမ့်မည်ဟုမျှော်လင့်လက်ရှိလေ၏စေနိုင်ထိုးထီနှင့်တပြိုင်နက်စစ်ပွဲပြီးဆုံးသည့်ထိမ့်မက်များဖြစ်ပေါ်လာလေ၏ရခင်ကထက်ပြင်းထန်သောလေလုံးကြီးများသည်တလုံးမီတလုံးဝုံကနေဝုံကနေဆင့်၍တိုက်လျာဘုတ်တဲအမူးမှအုတ်ကျွတ်များသည်လေဤနေရာထိုနေရာစတီတို့၌အဆုလိုက်ပြုတ်လိုက်လွင့်ပါသွားကြလေ၏တိုင်လုံးကြီးများသည်မုံတိုင်းဤတံကိုမခံရက်နိုင်သည့်လက္ခဏာဖြင့်ကြိုးကြိုးချိတ်ချိတ်ညှိသွားလဲရှိကြစဉ်မုံတိုင်းသည်အခန်းထဲသို့ဝင်လာ၍ပိတ်ထားသောပတင်းပေါက်များနှင့်တကားများသည်တနတ်တန်အမြောက်တံများတစ်ဖွဲတပြောင်းပြောင်းတပြောင်းပြောင်းမှီလဲပွင့်ထွက်ကုန်ကြလေ၏စမိတ်စိတ်ထဲ၌တကဘာလုံးရှိခွန်အားဟုသည်များသည်ထိုနေရာတစ်ခုထဲသို့တစ်ချက်ထဲစုပေါင်းတိုးဝေးလိုက်သည့်ထင်မှန်ရ၍တကားများယုံထရံများပါတခါတည်းလွင့်စင်ပါလာပြီလင်ကိုကိုတိုင်မှလဲလေကားပတ်စီသို့လူလုံးလွင့်ပါသွားလေ၏ထိုခဏ၌လက်တစ်ချက်ပြည့်၍မုံတိုင်းတစ်ချက်တပြိုင်နက်ထဲတိုက်လိုက်သည်ဖြင့်အမိုးတစ်ခုလုံးကျွတ်ကလွင့်ပြန်သွားသည်ကိုတွေ့မြင်လိုက်ရလျာကြောက်လေကားကြီးစီသို့စမင်းရောက်သည့်နှင့်တပြိုင်နက်အိမ်ကြီးတစ်ဆောင်လုံးမှာဖယူဖယင်းကျိုးတိုးကျဲသေးများသာကြံရိတ်ခဲ့လေတော့၏စမစ်သည်ကြောက်လေကားထင်များပေါ်၌ထိုင်လျက်အမြင့်ကျွတ်ထွက်မတက်ပြတ်ထွက်သွားသောအိမ်ပြတ်ကြီးကိုကြည့်နေစဉ်ရခင်ကတွေ့ကြုံဖူးသောကြောက်စိတ်ညွန့်စိတ်ညှိုးငယ်သောစိတ်များသည်မုံတိုင်းနှင့်အတူလွင့်စင်ပါသွား၍ချမ်းမြေ့ကြည်လင်သောရဲဘရစ်စမစ်ဖြစ်သူရောက်ပြန်လေ၏စေးရဆောင်ကိုထိုင်၍တောက်ပြီးသည့်နောက်မုံတိုင်းသည်တခါယသည့်ပြည့်ငြိမ်သက်သွားလျာထိုအခါစမစ်သည်ထာယာမှထား၍ရွာထဲသို့ရှောက်လာခဲ့လေ၏ဤဒီကဘူထော့ကျိုးတောင်ကုန်း၏ရာဇဝင်ပြည်သည်ဖော်ပြသောဖြစ်ပျက်များတွင်အကောင်အထည်ဟု၍တစ်ချိန်တစ်ခါမျှမမြင်ရတော့လေထိတ်လန့်အောင်ဖွင့်စမ်းကြဲလှသည်ကအမှန်ဖြစ်ပေ၏တို့ရတွင်ဘူထော့ကျိုးဖာနန်ဒက်သည်အဘဲကြောင့်ထွက်ပြေးရသည့်အကြောင်းကို၎င်းစုပ်ဖားတရေတက်တာကြီးသည်ရှောမွေးမွေကလေးဖြင့်မိတိအရာများပါရှိ၍အရာရှိသုံးယောက်အဘဲကြောင့်အသက်ပြောက်သွားသည့်အကြောင်းကို၎င်းယနေ့တိုင်မိသူများမတွေးနိုင်အောင်ရှိနေလေတော့၏ကျွန်ုပ်ရောက်သွားတော့ခါတွင်ဘူတဲမှတန်ကြီးလေးဖက်နှင့်ဖယိုဖယင်းလွင့်ကျဲလက်ရှိသောအုတ်ကျွတ်ဆာနာများမှတပါဘာမှမမြင်တွေ့ရပေအထက်ပါဖြစ်ပျများကိုအနီးအပါရှိရွာလေးမှရွာသားများထံမှ၎င်းထိုနယ်ရှိအင်္ဂလိပ်မြန်မာရာရှိများထံမှ၎င်းမိများစုဆောင်းသည့်ဖြင့်သိရှိခဲ့ရပြီးနောက်ကျွန်ုပ်သည်ထိုလေကားတွင်တွားလေသူဘူထော့ကျိုး၏အကြောင်းများသည်စိတ်ထဲ၌ရေးရေးပေါ်၍ဥယောဘတိုက်တာမျက်နှာဖြူများနှမတိုက်ဆရာရောင်ရောင်မှော်ဆရာရောင်ရောင်လှိလာလိုက်စားသူများလည်းရှိချေသည့်တကားဟုစဉ်းစားမိ၍ထိုသူ၏စမ်းကြဲမှုများသည်ပင်လင်အထက်ပါစမ်းကြဲတော်ချင်းရများကိုဖြစ်စေတော်သည်ဟုအောင်းမေ့မိလေတော်သည်ဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးရွှေတောင်ရေးသားထားတဲ့ဘူထော့ကျိုးတောင်ကုန်းဆိုတဲ့ဝိထုဇလံလေးပြီးဆုံးလို့တော့ပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာ